အမြဲတမ်းအေးစစ်စစ်နဲ့ရိုးရိုးရင်ရင်လေးနေတတ်တဲ့ဇနီးတွေကစင်ပေါ်မှာအလန်းစားဝတ်စုံနဲ့အားပါပါဆွဲဆောင်မှုအပြည့်နဲ့ကပ်ပြနေတာကိုမြင်လိုက်ရတဲ့အခါအမျိုးသားဖြစ်သူဟာစွန့်အမင်တက်သွားခဲ့ရတဲ့အိမ်တောင်တက်ငါနှစ်တာကာလပတ်လုံးသူ့ဇနီးဟာအမြဲတမ်းစိတ်သဘောထားနုညံ့ပြီးဂရုစိုက်တတ်သူသူ့အနားမှာတင်တဝဲလေလေနေတတ်သူဖြစ်ခဲ့တာပါဒါပေမဲ့ဒီနေ့မှာတော့သူမရဲ့ပင်ကိုယ်စရိုက်တစ်ခုလုံးပြောင်းလဲသွားတယ်လို့ပါပဲသူမကဘယ်သူမှမျက်တောင်မခတ်တန်းငင်းမောရလောက်အောင်ဆွဲဆောင်မှုရှိလို့နေပြီးညစာကျွေးပွဲသို့မဟုတ်ဘာထဲမှာရှိတဲ့လူတိုင်းကလည်းမတိစိတ်ကနေသူမစီကိုပဲအာယုံရောက်နေကြတော့တဲ့ဇနီးတဲ့ရဲ့ဒီလိုထူးခြားပြောင်းလဲသွားမှုကထိုအမျိုးသားရဲ့ရင်ထဲမှာမနာလိုဝန်တိုစိတ်တွေကိုတောက်လောင်စေခဲ့ပါတယ်။ဒါပေမဲ့ဒီလိုပြောင်းလဲသွားရခြင်းရဲ့တရားခံဟာသူကိုယ်တိုင်ပဲဆိုတာကိုတော့သူလုံးဝမသိခဲ့ပါဘူး။တကယ်တော့လွန်ခဲ့တဲ့ရက်ပိုင်းကဇနီးတဲ့အိမ်ပြန်လာချိန်မှာခင်မုန်းဖြစ်သူနဲ့တားဖြစ်သူတို့ဟာခင်မုန်းရဲ့ရည်စားဟောင်း White Moonlightပြန်ရောက်လာတဲ့အထိမ်းအမှတ်ပွဲကိုပျော်ပျော်ပါပါဆင်နွှဲနေကြတာကိုမိတင်ဖမ်းမိခဲ့တာပါသူတို့၃ယောက်စလုံးရဲ့မျက်နှာမှာပျော်ရွှင်ရိပ်တွေတန်းနေပြီးမိမဖြစ်သူကတော့သူတို့ရဲ့ပျော်ရွှင်မှုကြားမှာလူပိုတယောက်လိုခံစားခဲ့ရတယ်အဲ့ဒီနောက်မှာတော့ရီးစားဟောင်းဖြစ်သူကအရှက်ကြောင့်မရှိပဲခင်မုန်းဖြစ်သူကိုဖတ်လိုက်ပါတော့တယ်ဒါပေမဲ့ဇနီးတွေကိုအစိမ့်လိုက်ရင်ကွဲစေခဲ့တာကတော့တားဖြစ်သူကဖေဖေGTTကတားရဲ့မေမေရင်းဖြစ်လာလို့ရမလားဟင်လို့ပြောလိုက်တဲ့စကားပါပဲဒီစကားကိုကြားလိုက်ရတဲ့အခါသူမရဲ့နှလုံးသားတစ်ခုလုံးစုပ်ခဲခံလိုက်ရတယ်လို့ခံစားလိုက်ရတယ်။ငါနှစ်တာကာလပတ်လုံးပေးဆက်ခဲ့တဲ့လှုပ်အားနှစ်တာနဲ့ပြုစုပြောင်းထောင်မှုတွေဟာစက္ကန့်ပိုင်းတွင်မှတင်အချီးနှီးဖြစ်သွားခဲ့ရပြီလေ။ဒါကြောင့်လေသူမဟာရင်ခွဲမတက်ခံစားရပြီးမိုးရဲရည်တဲ့လမ်းမပေါ်မှာထိုင်ကအော်ဟစ်မှုကျွေးနေမိစဉ်ကားတစ်စီးကသူမကိုဝင်တိုက်မိပါတော့တယ်။သူမမျက်လုံးပြန်ပွင့်လာချိန်မှာတော့ဆေးရုံကတင်ပေါ်ရောက်နေပြီးရှစ်တက်တက်မှာခင်မုန်းဖြစ်သူထိုင်နေတာကိုတွေ့လိုက်ရတယ်။သူ့မျက်နှာကိုမြင်ချင်းမှာပဲခင်မုန်းပေးခဲ့တဲ့ဒဏ်ရာတွေကခေါင်းထဲကိုပြန်ရောက်လာတာကြောင့်သူမဟာအချိန်တန်ရင်ကလက်စားချေဖို့အတွက်လောလောဆယ်ဘာမှမမှတ်မိတော့တယ်လို့မျိုးဟန်ဆောင်ဖို့ဆုံးဖြတ်လိုက်တဲ့ကွက်တီပါပဲ။တားဖြစ်သူကဆေးရုံခန်းထဲကိုပြေးဝင်လာခဲ့တဲ့တားကသူ့အတွက်စိတ်ပူနေလိမ့်မယ်လို့ထင်ခဲ့ပေမဲ့သူမကိုတစ်ချက်တောင်လှည့်မကြည့်ပဲတားရီးစားဟောင်းတီတီရဲ့ဖြောပြေးပွဲသွားကြည့်ချင်တယ်လို့တန်းပြောပါတော့တယ်။ခင်မုန်းဖြစ်သူကလည်းဘာတခုမှမပြောပဲသူမကိုဆေးရုံမှာတယောက်တည်းပစ်ထားခဲ့တဲ့ဒီမြင်ကွင်းကြောင့်သူမရင်ထဲမှာအကုန်ပြိုလဲသွားခဲ့ရပြီးတလားကြလို့ဆေးရုံကဆင်းပြီးအိမ်ပြန်ရောက်တဲ့အခါအိမ်ကူကဆရာပြန်လာတော့မယ်ညစာပြင်ကြရအောင်လို့လာပြောတယ်အဲ့ဒီစကားကိုကြားတော့မှသူမဟာနှစ်ပေါင်းများစွာသူ့အပေါ်ဘလို့လှုပ်ကြွေးပြုစုခဲ့ရလဲပြန်ရတာကတော့တစ္ဆာဖောက်မှုတာဖြစ်တယ်ဆိုတာကိုပြန်တတိယသွားတယ်အဲ့ဒီအချိန်မှာပဲခင်မုန်းဖြစ်သူဝင်လာပြီးထုံးစံအတိုင်းကုတ်အင်ဂျီကိုလှမ်းပေးတယ်ဒါပေမဲ့ဒီတစ်ခါတော့သူမအင်ဂျီကိုမယူတော့ပဲဒေါသတကြီးနဲ့ပြောစမ်းပါဦးအဲ့ဒီနေ့ကလူတွေရှိမှရှင်ကကျမကိုဘာလို့ရှင်းတငယ်ချင်းလို့မိတ်ဆက်ခဲ့တာလဲလို့မေးလိုက်တယ်ခင်မုန်းကအေးဆက်ဆက်လေးတန်နဲ့ငါအမှတ်တမဲ့